म्यांमार नाइंगे दू नाइंगे दा म्यां को सें नपा बेकें लो जो जा बाजे लो सुट्टाउं ला या बारे दिगने बीबीडीबी ये तरें सी से म्यां को साटें जी न्या बारो में क्या चनोगारो नुई उलुएं मा सिकाउंसी ने चौ सुधारे नाइंगे नगा ये नी म्यों ने मुम्या बो टावन यू माम हो जाओ एनयूजी लिया से ने स्वान एन वन जी थाना गा यों चा जा ठोप्यान लाइदे तरें गो तें सत्वा माप्चे बारे सिकाउंसी हा उबरे ने मनी बे आना तेमु जुलो उठाचे न्या ၎င်းတို့ရဲ့ချုပ်ဆိုမဲ့နိုင်ငံတကာယင်းနှီးမြုံနယ်မှုများအပေါ်လုံးဝတာဝန်ယူသွားမှာမဟုတ်ဘူးလို့မြို့သားညီညွတ်ရေးအစိုးရ NUG ရဲ့လျှက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနကဒီနေ့ညွှန်ကြားချက်ထုတ်ပြန်လိုက်ပါတယ်။အဆိုပါညွှန်ကြားချက်တွင်လက်ရှိအကြံပေးစစ်ကောင်စီသည်ဥပဒေနှင့်အညီတာဝန်လွှဲပြောင်းယူမှုရှိတဲ့အတွက်အထက်ပါစာချုပ်များနဲ့ဆက်လျင်း၍တာဝန်ခံနိုင်မှုအလင်းမရှိပါ။နိ
ီလာတရနေအားစတင်ရဆွဲအဖြစ်သတ်မှတ်လျက်အောက်ပါအတိုင်းဆောင်ရွက်ရန်ညွှန်ကြားလိုက်ကြောင်းရင်းတို့မှာတရားဝင်အစိုးရများနဲ့စာချုပ်ချုပ်ဆိုထားသည့်တီဇဲ PSC စာချုပ်များအတိုင်းနိုင်ငံတကာယင်းနှိမ့်နှံသူများအားလုပ်ငန်းကောင်ထည်ဖော်မှုဆက်လက်ဆောင်ရွက်နိုင်ရေးအကူအညီပေးသွားရန် PSC စာချုပ်များအရာရရှိအပ်သည့်အကျိုးအမြတ်ခွဲဝေမှုရငွေနှင့်အခွန်ကောက်ခံမှုရငွေအားလက်ခံရယူခြင်းရရှိအောင်ကြိုးပမ်းဆောင်ရွက်နေခြင်းများမပြုဘဲနောက်ထပ်ညွှန်ကြားချက်တစ်စုံတရာမရရှိမီအထိလုံးဝရပ်ဆိုင်းထားရန်ကိုလိုနီခေတ်ဘာမောအော်အယ်ကုမ္ပဏီကာလမှယနေ့အထိတိစောက်ထားခဲ့တဲ့မြမရေနံရန်ရအားပျက်စီးစေနိုင်သည့်ဝန်ထမ်းများဖိနှိပ်ချုပ်ချယ်မှုမသိညော့သောအမိန့်ညွှန်ကြားချက်များထုတ်ပေးမှုတီဇဲအလုပ်သမားဥပဒေများနဲ့မကိုက်ညီသောဆောင်ရွက်ချက်များကိုလုံးဝမပြုလုပ်ရန်ညွှန်ကြားထားတာဖြစ်ပါတယ်။ပြည်ထောင်စုသမရမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရကဒီကနေ့နေစွဲနဲ့သတင်းထုတ်ပြန်ချက်အမှတ်၄ညဆောင်2021ကိုထုတ်ပြန်လိုက်ပါတယ်။ဆိုပါချိန်ညာချက်အတွင်းမှာအမျိုးသားညီညွတ်ရေးအစိုးရကတရားရေးဝန်ကြီးဌာနဆက်သွယ်ရေးသတင်းအချက်အလက်နဲ့ဤပညာဝန်ကြီးဌာနနဲ့တရားစစ်နဲ့စွမ်းအင်ဝန်ကြီးဌာနတို့ကိုထပ်မံဖွဲ့စည်းခဲ့ပြီးနိုင်ငံတော်သမ္မတကအမည်စင်းရင်တင်သွင်းတဲ့ပြည်ထောင်စုဝန်ကြီးတွေကိုပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီ CRPH ကအတည်ပြုခန့်အပ်ခဲ့ကြောင်းအမျိုးသားညီညွတ်ရေးအစိုးရအကြမ်းဖက်မှုတိုက်ဖျက်ရေးနဲ့အကြမ်းဖက်အဖွဲ့အစည်းများချိန်ညာခြင်းခေါင်းစဉ်နဲ့ချိန်ညာချက်အမှတ်3/2021နဲ့non serial များနဲ့ပတ်သက်သောသဘောထားကြေညာချက်ကောင်းစဉ်နဲ့ကြေညာချက်အမှတ်4/2021တို့ကိုထုတ်ပြန်ကြေညာခဲ့ကြောင်းပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနရဲ့တရားဝင်အင်တာနက်စာမျက်နှာ mohai.nugmyanmar.org ကိုထုတ်လွှင့်ခဲ့ပြီးအဆိုပါအင်တာနက်စာမျက်နှာမှာအကြမ်းဖက်စစ်ကောင်စီရဲ့လူမျိုးတုံးတပ်ဖြတ်မှုနဲ့လူသားများအပေါ်ကျူးလွန်တဲ့ရာဇဝတ်မှုများအားတပ်သေးများနဲ့တကွတိုင်ကြားနိုင်ကြောင်းအလုတ်သမားဝန်ကြီးဌာနကစီရီယံပြုတ်လုံနေကြသောပြည်သူဝန်ထမ်းများနဲ့ပတ်သက်တဲ့ကြေညာချက်အမှတ် 1/2021 ကိုထုတ်ပြန်ခဲ့ကြောင်းအသစ်ဖွဲ့စည်းလိုက်တဲ့လျှက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနကလျှက်စစ်တအားကများကောက်ခံနေမှုနဲ့ပတ်သက်၍တတိပေးထုတ်ပြန်ခြင်းအကြောင်းအရာနဲ့ပတ်သက်သောအမိန့်ကြေညာစာအမှတ် 1/2021 ကို2021ခုနှစ်ဇွန်လ10ရက်နေ့ရက်စွဲနဲ့ထုတ်ပြန်နိုင်ခဲ့ကြောင်းနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ကတရုတ်ပြည်သူသမ္မတနိုင်ငံနိုင်ငံခြားရေးဝန်ကြီးထံသို့စာတစောင်ပေးပို့ခဲ့သည့်အကြောင်းBB ဆိုင်ရာပူပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဆာဆာဤ G7 ကမ္ဘာထိပ်သီးခေါင်းဆောင်များတွေ့ဆုံပြီးအစည်းအဝေးတွင်ပတ်သက်သည့်ပြောကြားချက်ဗြိတိန်နိုင်ငံအာရှရေးရာဝန်ကြီးနှင့်ဗြိတိန်လွှတ်တော်တို့အပေါ်ကျေးဇူးတင်ကြောင်းပြောကြားချက်ကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဆိုဝီဆူရဲ့ COVID-19 ရောဂါကာကွယ်ရေးနှင့်ပတ်သက်တဲ့ပြောကြားချက်နှင့်လူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန၏စစ်အာဏာရှင်ဘေးဒဏ်ခံစားနေရသောဒေသများသို့ပေးပို့ထောက်ပံ့နေမှုများစတဲ့မြို့သားညီညွတ်ရေးအစိုးရအဖွဲ့၏တပတ်တာဆောင်ရွက်ချက်များပါဝင်ပြီးထို့သို့သတင်းထုတ်ပြန်ချက်များကိုအပတ်စဉ်ထုတ်ပြန်သွားမှာဖြစ်ကြောင်းသိရပါပါတယ်ခင်ဗျာ။ဆက်လက်ပြီး Everything will be okay လို့အားပေးလိုက်တဲ့ဂျွန်လ10ရက်နေ့ဒီမိုကရေစီတော်လှန်ရေးနေ့အကြောင်းတင်ဆက်သွားမှာဖြစ်ပါတယ်။ဒီနေ့ကြောက်တဲ့တောင်ကိုရီးယားနိုင်ငံရဲ့34နှစ်မြောက်ဂျွန်10ဒီမိုကရေစီတော်လှန်ရေးအထိမ်းအမှတ်နေ့အားနိုင်ငံအနှံပြားတွင်ကျင်းပခဲ့ရာချွန်နှမ်းပြည်နယ်အခမ်းအနားမှာမြန်မာဒီမိုကရေစီရေးအားပေးတဲ့အနေနဲ့ຫນွေဥသူရဲကောင်မတ်ကျေစင်ဝတ်ဆင်ခဲ့တဲ့အင်ဂျီပါ Everything will be okay စာတမ်းအားစင်ပေါ်မှာချိတ်ဆွဲဂုဏ်ပြုခဲ့ပါတယ်။အဆိုပါပွဲကိုချွန်နှမ်းပြည်နယ်ဝန်ကြီးချုပ်မျိုးတော်ဝင်လွှတ်တော်ဥက္ကဋ္ဌပညာရေးဝန်ကြီးနဲ့ဒေသအတွင်းအဖွဲ့အစည်းများအစုံလင်စွာတက်ရောက်ခဲ့ပါတယ်။ခမ်းအနားကိုစစ်အာဏာသိမ်းမှုစန့်ကျင်ရေးကော်မတီကိုရီးယားရဲ့တာဝန်ရှိသူကတက်ရောက်ပြီးမြန်မာပြည်တွင်းအခြေအနေတွေကိုတင်ပြခြင်းမြန်မာဒီမိုကရေစီရေးအတွက်ကိုရီးယားရဲ့ပူးပေါင်းဆောင်ရွက်မှုတွေအားတောင်းဆိုခြင်းကိုရီးယားနိုင်ငံရဲ့မြန်မာအရေးအပြည့်အဝအားပေးထောက်ခံနေမှုများအားအထူးကျေးဇူးတင်ခြင်းစတာတွေကိုပြောကြားခဲ့ပါတယ်။အမှားစကားပြောကြားခဲ့တဲ့တာဝန်ရှိသူများကလည်းလက်ရှိမြန်မာဒီမိုကရေစီတော်လှန်ရေးကာလဟာကိုရီးယားအနေနဲ့ဂျွန်လ10ရက်နေ့တော်လှန်ရေးစိတ်ဓာတ်နဲ့ပူးပေါင်းပါဝင်မှုအလိုအဆုံအချိန်အခါဖြစ်ကြောင်း
Leshi Kanzani are, Naja Mumiane, a Kakamia Sudima, Aumi Mupanai do Shaolanzin, Chonduya Mut at the Dapshi Dajau, Arten Tabu Taidonjau. So Maro, Democracy near Diamia Damuha, Mocha and Ayama Pichau. Piduo Nayunai the Anashin Sudima, Loma Mashijau, Sare Abis Gari, Jojaka Jabi. Yama Democracy ye are, Taukan, a Jujo than Yahijuga. Yama Democracy ye go, Taukan Yang Piataka Jabare. Chona say any Democracy Dolan yeha. Long air Tangu Ashisakon, John La Guyani, Democracy Downsu Sanabia Wema, John Setek do Jana, Ian Yoga, Anashin Tamra, John Duan, La Passim Yala Chene, Jasong Yaraja, Dudu alone Bawane, Nangalo, Nan Sanabia Wetundu, Gup Yang Ere, the Mangwen Democracy, Dolan Yinip Chibare. Muda democracy pojo, Poho long muzang weha. Tigani is on la say any ma, Jinya jet met, Dimian zang dung ya chow, Natang na setiku, Topian yabare. Jinya jet piezo ma. D. Natang na segunye, November la shi any ma, Jimbagade. A twiddu yuko boji doing. Pidu luruga, young cheese wa yuko timiaketo, Lutto guzalem yagu, Anna tain champet sekonsiga, Pidu sanago sanjebi, Pidu luruga, dear when beer kere tawem yagu, Matan sound nine on, Jenzi sang yaladigo, do yadi. Ne, Piranzu Yuka Wakomishima, Dize Uri Boma, the Say Saling Ya, Lotto Guzlepje, a team of Pula Yashi Gabi Pi, Chuka can Lotto Guzlem Ya Nipi, dear win Lotto Guzlepje, Jetty Bangway Shidum Yapchetti. Though, Tadiace, Piranzu Lotto, but Hamaboma, Siwigo, Frivery Lang Ianidwin, Almianza Jembaga B, Piranzu Lotto Guzabu Comedigo, where Zi Tawan B. Akay, Lotto Sangalong and Tawan Yago Tansangle. Piruetri bat token mumiane do, Nanganaga, Tangwan Yane, Bubong song yale shidi. Lee, Natan Shakuni, Poesibon chicken ubrigo, Kuran chupau bi, Nangano this up of your bongam hujulonga, Pidu sanago, linem tabe, Pansi next at tapchani jado, Sikong sigadalin, Diamo indo, jambet poesi chidi. Ah, Dopje bayui, Sikong si ma, Guzale miabo, Lodo Guzale pie, dear when yet digwem she did the bogo who damabi, CRBH, NUG, PDF to day, Bowen Patta Chemishi Jong, PRB Chang Chow, a tender mark can win Gri Lemma Yi to Kanyam Yadi, Lone Wat Diamo in my Johnny, Lina Song Yan, Lone Wamlo Eba, Chow, Pidu Luruma, Shriko Tim Yauka, Piet Tadi Tawam Yahu, Lotto Kuzalem Yan Nipi, Mapoma Pian, Gonde Kane and Yi, Yeti Juban Ato Jam Yi Chibajo, Topian Lady, Baho Low Muzan Pue, Muta Democracy Pue Jolu, Topian Tawarek Mia. Okay, mingla ba ku yi. Okay, mingla ba. Ma amela de ja, chuma lu PPTV interview lou pu a chain pe de twa chaung lu a nya yi be chesu tin ma le. Okay, chesu tin ma le pya. Aku lu PPTV ya a nei bi lo di interview phie kwin ya ma ko le chesu tin ma le. Ho. A so chuma lu me kong le di sa lai ba me no. Ho, prathama u song ti chin na ba. จารย์รู้นครหลวงสุรุษิญญ์ดีปีเลยเนี่ยหลวงมุจิใจวุญญิฐานะสรว่าวุญญิฐานะ2คู่อนิเนี่ยชื่อล่ะบ่เนาะอะคุอนุตานญิญญุเยซูยามาสุรุษิญญ์เนาะดีวุญญิฐานะ2คู่ป้องป้องพี่แล้วบ่เนาะวุญญิเนี่ยตาวุญญิฐานะ2อย่างบาดิไอ้တော့ဒီวุญญิฐานะရဲ့လုပ်ငန်းစဉ်တွေကဘာတွေဖြစ်မလဲဘယ်လိုမူတွေနဲ့များလောက်ဆောင်သွားမလဲဆိုတာကိုပထမဆုံးသိပြပါစေဟုတ်ကဲ့အဓိကတော့ဟိုကျွန်တော်တို့ခုနောက်ပိုင်းပေါ့
เออสูบีรอสังเวียนนี่แหละพี่ป้าเออเราจันทรุวันนี้ฐานะเย่ที่มีมันเจ็ดการอนักผู้ชีรับบ่มากล่าวดูจันทรุมีมันเจ็ดเนี่ยที่ชีมีมันเจ็ดสูบีนักผู้ชีบ่ากล่าวดูมีมันเจ็ดการอจันทรุว่าที่ลักษณะนี้ท่ากันจ้ารอจันทรุว่าที่สิ่งของสิ่งนี้บีรออาณาอารมณ์ติดไปท่าเลยเออปีดูรูปไปใส่เนี่ยสวยยันยาดีกูเลยเป้เออที่จะตัวเดิมเราก็ต้องชาบีรอบ่เนาะ ดากูดียันยาริกูทิ้งชั่วทาร์เลยไอ้รอดีสิ่งของสิ่งเย่เดี๋ยวชั่วโมงยันยากันนี่ที่รอลุ่มยากกว่าด้วยเดี๋ยวจันทรุดีเวลาจะรอจันทรุเย่กล่าวดูสิ่งนั้นจะบอกกล่าวสิ่งที่มันจะการอจันทรุทั้งยี่กูเด็กเก่ากูจมูกสีนี้จะอุ้งชั่วเต็มจมูกเราได้ governance เชื่อเราสังเวียนผู้บ่อันนี้เอาไปหน้าไปงูจันทรุกล่าวดูกล่าวสิ่งที่มันจะ
ชาวบ้านสังเวียนนี่ละสิบาทดีกว่ารู้ว่ากาลารู้ยิ่งมันจะเนี่ยพัฒนาลุชีเนาะจันนรู้ดีปีเรื่อยวันนี้ฐานะอันนี้เนี่ยกาวยวันนี้ฐานะเนี่ยผู้บังบีรอจันนรู้สังเวียนนี่บาร์เลยและสิกาวยวันนี้ฐานะเนี่ยดีดีทำไมในสิฐานะจะพอบอลลาบุเนี่ยทำไมในสิฐานะจะเกิดที่สาวปีเล็บแปดในบุตรกุลเลยปีเรื่อยวันนี้เนี่ยกาวยวิจิโนสังเวียนปีนี่ละสิบาทจันนรู้วันนี้ฐานะมารู้ มัวร่าเช่าเยอะกว่าจันทร์รู้ชั่งมันทาร์เลยก็ตัวที่มัวร่าเช่าเยอะกว่าชั่วปีเดียวเองเนาะสั้นๆจันทร์เปลี่ยวเลยจันทร์รู้ยังกล้ารู้กล้าเสียใจไหมจันทร์นักคู่บ่อะไรนักคู่อ่ะพอมาเว้ยเฉดีวิสังเวียนนี่แหละจะมาเลยแต่จะมาดูแล้วตลอดการรอที่วันนี้ท่านนั้นนี่เนี่ยอ่ะดีสิ่งของสิ่งเหล่านี้พี่ดูมีอะไรพูดด้วยแต่บางวันเนี่ยลงงานสิ่งนี้กูสังเวียนนี่ตัวถ้ามาเลยเว้ยนักก็มาเพื่อที่มูสิปอบเอาเยอะจะบอกว่าชั่วโมงเช้า
ပါတယ်အဲ့တော့ဟိုပါပေါ့နော်ဝင်ကြီးအနေနဲ့ပေါ့နော်အခုအနေနဲ့ငကိုရုံးကဆိုလို့ရှိရင်တမနာရုံးဝင်ကြီးဌာနနဲ့ဒီပြည်တော်စုဆိုရရုံးဝင်ကြီးဌာနတွေမှာပေါ့နော်ခေတ္တပြည်တော်စုဝင်ကြီးဖြစ်နေလေတာဝန်ထမ်းဆောင်ရတာရှိပါတယ်အဲ့ဒီတော့ငါဆိုလို့ရှိရင်ပါအဖားတွေပါလာဖားတွေဖွဲ့စည်းပြီးတော့ပြည်သူအုပ်ချုပ်ရေးစီမံချက်ဆိုပြီးတော့ထွက်ခဲ့တာလေးရှိပါတယ်အခုချိန်မှာရောအ
ပါရီကတော့ကျွန်တော်တို့ဒီလက်ရှိပေါ်ပြည်ထောင်ဝန်ကြီးဌာနနဲ့လည်းတောက်လျှောက်ချိတ်ဆက်ပြီးဆောင်ရွက်နေတာဖြစ်ပါတယ်။ယခင်ကျွန်တော်အတင်းကဘာမှမကနေကိုကလည်းဒီပါအဖာနဲ့ပါလာဖာတွေဒီကျွန်တော်တို့ဒီဒီတမရယုံနဲ့ပြည်သူယုံဝန်ကြီးဌာနကနေပြီးတော့တရားဝင်အတိမတ်ပြုပြီးတော့ဖွဲ့စည်းထားတယ်။နောက်ဖွဲ့စည်းတွေဖြစ်ပါတယ်။ဘလို့နဲ့ပတ်သက်ပြီးတော့လည်းလုပ်ငန်းလမ်းညွှန်
ဒီဆရာနာရှင်တိုက်ခိုက်ရေးနဲ့ပတ်သက်တဲ့အချိန်ကြရတဲ့လုပ်ငန်းစဉ်တွေကိုပါပါပါလာဖာကဆောင်ရွက်ပေးနေတာရှိပါတယ်။မကျွန်တော်တို့ဒီနေမီရဲ့အခြေအနေနေမီရဲ့တရင်ချက်လက်တွေနဲ့ပတ်သက်တဲ့ကိစ္စတွေကိုလည်းပါပါပါလာဖာတွေကဒီပြီးတော့ကျွန်တော်တို့ချိန်ဆက်ပြီးတော့ဆောင်ရွက်နေတာရှိပါတယ်။အဲနောက်တစ်ခုကကြတော့ကျွန်တော်တို့ဒီဝေရောကမေနာကမှာဖြစ်ပေါ်လာမယ်လို့လည်းကျွန်တော်တို့
ကျွန်တော်တို့တွေနေမြေတွေကိုတစ်နှစ်တစ်နှစ်တစ်ခုချင်းစီကိုကျွန်တော်တို့အုပ်ချုပ်မှုရပြီဆိုလို့ရှိရင်ဒီအုပ်ချုပ်မှုရန်နေရာကိုကျွန်တော်တို့ပြည်ရဲ့ဝင်ကြီးဌာနဘက်ကနေတာဝန်ယူဆောင်ရဲ့နိုင်ပါတယ်ဒီပါဖပါလာဖရီနဲ့ကျွန်တော်လက်ရှိဒီတိုက်ပွဲအတွက်လည်းပဲကျွန်တော်တို့အခြေခံလိုအပ်တဲ့နေမြေတည်နေပေါ့အားကြောင့်လဲဆိုတော့ကျွန်တော်တို့ကနေမြေတည်နေကိုခိုင်ခိုင်မာမာမရဘူး
lumyong nemi tu tong la nai me su lo shin di lumyong nemi ri ma u chou yi go sa thu twa bo twa chano lu pala pha ri ye long gan sin mu wa ra ri le chano lu pye sin ni ba tu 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 be ma pha pala pha ri ti tin ti thai de kaisa yet di go di online channel lo thong pyu pi lo chano lu di phini ri bo tin nan ni saung yet pho di chano lu alo su ni bo ri saung yet pho le sin ni phit pi lo chano lu pye sin saung yet ni bi phit ba de Okay, Jesus, what do you do? Pizabi, a retangle, Jesus de Mare, to man out the cook, Tatijan Abono, and Timitanga Valley, Pirene, Lumuji, Winitana, and Nebono, was I listening at Duyavare. Think my solution, second, see a Tiame, Pujim Muribu, Tanjana in a season to pull a power and a truce at Duyavare, and a good solution, Eddie Trapono, a second, see Gutiame Pujim Muri, Tanja, Tamuri, a good Sabido, Shinibila, Pidurisia Tanjas Ariani Bilabono, you know. ไอ้หลุดต่างจากหมู่นี่เนี่ยปัดตัดพี่รอเตรียมญาติหมู่ยากุด้วยสรุปเลยบลูเซลเลสังเกตว่าอะซีเซนชื่อเลยสรุปแล้วติดรู้ว่าเลยโอเคโหดีเมโกไม่ไปได้ด้วยเลยเจซุอายิเต็มมาเราดูดีเว็บไซต์กูรอไปเกเรเนี่ยรอบกันนี่พี่รอกูจะรู้สัตว์ติดพี่รอพับลิกกูลอนช์ลงไปเลยป่ะดีเว็บไซต์ลอนช์ลงได้เฉยมาเราพรมเอาสองอย่างเดียวงั้นสิงห์อ่ะกูไม่ตัวเลยลงงั้นสิงห์อาจารย์เลยสรุปเราเรา อันนั้นตีเนี่ยนี่กันนี่สับปีรอปีตุตุตุอันนี้เฉยที่เจ้ามาพัดเนี่ยนี่เนี่ยตัวเองสันนารีว์พอทุกข์เกิดจากเลยแต่ว่าแม้ที่พอมาสิ่งของสิ่งอ่ะเจ้าพ่อมูลยาสว่าสามเอกเกิดจากโอ้เออที่นี่สุดที่สิ่งที่สมุสิ่งอ่ะจันทร์รู้เอพีพีเอสิ่งยาส่วนนี้เลยกูอาจจะเซ็นเนี่ยเดียวชีตัวเลยจันทร์รู้เอเซ็นนี่มาเลยชีนี่มาเลยแต่ในปัจ
ဒီနိုင်ငံရဲ့ပြဿနာကဒီဥပဒေကိုချိုးဖောက်တဲ့ဒီစစ်ကောင်စီအဖွဲ့အစည်းတွေဟာဘယ်တော့မှဥပဒေရဲ့ဒီပြည်ထောင်ပြည်မှုကိုမခံခဲ့ရတာကစစ်တပ်နာလို့ကျွန်တော်တို့အမြင်နဲ့ပေါ့နော်။ဒါကြောင့်မို့လို့အခုဆိုရင်ဒီကျွန်တော်တို့အနာသိမ့်နောက်ပိုင်းအကြံဖတ်မှုတွေနဲ့ပြည်သူလူထုအပေါ်မှာတက်ဖြတ်ခဲ့တာတွေတရားဖန်စီတာတွေနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ကတာဝန်ရှိတဲ့သူတ
ကျွန်တော်တို့ဒီလိုဆောင်ရွက်တာဒီကျွန်တော်တို့ကကိုယ်စိတ်လိုလက်ရနဲ့လက်စားချေတဲ့ပုံစံမျိုးနဲ့ဆောင်ရွက်တာတော့မဟုတ်ပါဘူး။ဒါကြောင့်မို့လို့ကျွန်တော်တို့ကတရားရေးလုပ်ငန်းစဉ်တွေနဲ့အညီဆောင်ရွက်ဖို့အတွက်လည်းအန်ယူဂျီအစိုးရကတရားရေးဝန်ကြီးဌာနဆိုတာကိုအခုဖွဲ့စည်းပေးခဲ့ပြီဖြစ်ပါတယ်။အဲ့တော့ဘာလို့အဲ့လဲဆိုရင်ဒီလိုတွေတို့ရဲ့အဲကျူးလွန်ခဲ့မှုတွေကိုတို့
ကျွန်တော်တို့အခုချိန်မှာတော့ကျွန်တော်တို့စီမှာတည်ဆုံးတဲ့သူတွေနဲ့ပတ်သက်ပြီးတော့စီးနေရှိကြတယ်ကျွန်တော်တို့ကိုယ်ပိုင်မှတ်ထားတယ်မှတ်တမ်းနေရှိဒါပေမဲ့အလောက်နဲ့မလုံတော့ပါဘူးကျွန်တော်တို့ကတကယ်တရားကြီးလုပ်ငန်းစဉ်အတိုင်းဆောင်ရွက်မှာဖြစ်တဲ့အတွက်ကြောင့်မို့လို့တဆူရှုံးနေရတဲ့မိသားစုတွေပေါ့နော်ဒီမိသားစုတွေဘက်ကနေပြီးတော့ကျွန်တော်တို့စီကိုတရားဝင်တိုင်ကြားဖို့ကအဲ့ပ
swe subu kisari. Jenaru saungya me. Naut khaga jaro. Jenaru di leshi chini ga tiya swe subu le lupire kama. Jenaru ni ne di tiya swe tempe le dure go. Yeyu saungmu pondra ai ma. Jenaru tiyu pondra ni ne jenaru saungya lu jare ni le ne saungya matetu. Nainga daga malive jenaru di interpolu kore international di police. The organization in a chase a bidole, general Sanga Push. To a young lebe, a put genoruga, let alone look any other, people do do garni, why me could you do? But the Nukum Mimi Pawenji, Mimi Yakwa Tema, the gay go, the social media, the chinil, so me, Genorubi, when you and I were Sima Yabu, Jordiniani, Panjajan. Now the Kuajaro, the Japan movie, ma, social target, immediate owing, the pathetic city, Mabo Amy Gari. Dari nampak terlucu ni, jenaruh sih macam ni pun kisah. Macam orang lesu ini, jenaruh, kita lihat heu, kita anak tanya orang tu ni mah. Jika kisah ni aku lomu, tak kawal malay, tuh jangan siapa. Macam, ada gubal musang, dia ni ada isang, kisah ni. Kisah ni tu jenaruh, sahaja pihup siapa. Elu sahaja pihup sih, jenaruh sih mah. Kayak mana acak hari, eh macam mana ya sih ni mah. Jenaruh. Cikgu saya macam cincin sahaja ni macam cik dia cakap mulu, macam orang terlalu bimbang jahat macam ni, macam orang rusi tu, tapi orang susung ni ada siapa sih ni, bimbang biri je macam tu, tapi macam orang menyo bimbang jahat macam tu, asal tu agak ni, baru tu orang itu yang kau ni puasa, macam orang rusi tu, bimbang biri je macam tu, macam okay, wah, di dalam sekarang rupi tu itu ada tilu ni dia kisah ni macam apa ni, oh. กูพี่ตัวรู้ด้วยว่าน้องเลสานที่เราหกตัวนี่เลยจังหวะรูที่อันนี้ตามมือกับรูพี่นี่อยากรู้เลยตัวจังหวะรูที่รู้ลิสิมันสามารถไปเรียกรูพี่ได้วันนี้ท่านเอาเลยพี่ดูรีกูจะเจอสุดเต็มมาเลยกูว่าเราหน้าสมีกันเลยว่ากูสูรุษเองจังหวะรูพี่ดูรีก้าบ่เนาะเสื้อสูยังไม่ได้อ่ะมือรีกูโอ้ใจใจยังเส้นหนึ่งหกตัวไปเนี่ยคู่กันก้าวไปบุรีต้องเปลี่ยนบุรีต้องเปลี่ยนนี่จ้าเลยนี่ทำอยู่เลยด้วยนี่อะไรที่รูพี่ดูรีว่าพี่ได้ยินเนี่ยร
ဒီမှာကနေကစက်တဖန့်စ်ပေါ့ဒီလူလူကမိမိကိုမိမိကာကွယ်ခွင့်ရှိတယ်ဆိုတာနဲ့ပတ်သက်ပြီးတော့ဥပဒေတွေကိုကိုးကားပြီးတော့ကျွန်တော်တို့ထုတ်ပြန်ခဲ့ပြီးတာဆိုတော့ဒီနေ့လည်းပဲဒီလူလူကမိမိကာကွယ်ခွင့်အရာဒီနေ့ဖြစ်ပေါ်နေတဲ့ကိစ္စရဲ့စောင့်ရနေတယ်လို့ကျွန်တော်တို့ထင်တယ်။အမှန်တမ်းရိုးရှင်းမှာလေဗျာဟိုအခုဆိုရင်စစ်ကောင်စီကအာဏာကိုလေဟိုဥပဒေမဲ့ဟိုတင်ထားတယ
ဒီလိုကိစ္စမျိုးတွေဟာတကယ်တမ်းကျတော့လူသားတွေအပေါ်မှာကျူးလွန်နေတဲ့ဒါဆိုမျိုးပဲဖြစ်တယ်။ဒီမှာပေါ့ခရိုင်းစကန်ရှိမှနေပြီးတော့ဟိုကျွန်တော်တို့ကလူလူလောက်ရှာမှုတွေနဲ့ငင်းစွာဆန္ဒဖော်ထုတ်နေတဲ့ပြည်သူလူထုတွေရဲ့အဲဒီမှာနားဆုံးပြီးတော့နိုင်ငံရေးပြဿနာကိုပြည်သူဆန္ဒအတိုင်းဖြေရှင်းကြမယ်ဆိုလို့ရှိရင်
ကျွန်တော်တို့တိုင်းပြည်အခြေအနေကအခုလိုမျိုးဒီဆက်ပြီးရောက်သွားရှိတယ်။ဒါပေမဲ့ပြည်သူ့စံနာကိုလဲလှုပ်ရှုပ်ပြီးတော့ညီညာစွာစံနာပြနေတဲ့ပြည်သူတွေကိုအကြမ်းဖက်တပ်ဖြတ်နိုင်နေခဲ့ရတာနေပြီးတော့ဖြစ်ပေါ်လာတဲ့နောက်ဆက်တဲ့ပြဿနာ။အဲ့တော့အခုဆိုလို့ရှိရင်ကျွန်တော်တို့ကပြည်သူလူထုကကိုယ်ကိုကာကွယ်နေကြရတယ်။အဲ့တော့ကိုယ်ကိုကာကွယ်နေရင်လည်းဖြစ်ပေါ်လာတဲ့ပြဿ
ကျွန်တော်ကျင့်ဝတ်ပိုင်းဆိုင်ရာအရာလဲမှန်တယ်အဥရိပ်ရှုတောင်းဘက်ကလည်းကြည့်မယ်ဆိုလို့ရှိရင်မှန်တယ်အဖက်ကလူခွေးနဲ့ဓမ္မဝေစီနဲ့ဖက်ဒရယ်ဓမ္မဝေစီရဲ့ရလုံးမယ်ဆိုရင်လဲဒါဟာတော်လိုင်းကြီးတစ်ချက်ကျွန်တော်တို့ဒီသူအာနာဒီသူတစ်ထဲကိုပြန်ရောက်ဖို့အတွက်ဒီသူလူထုနဲ့ကျွန်တော်တို့ဒီတိုင်းနာအီးကိုဖွဲ့စည်းတယ်ကျွန်တော်တို့ဒီအနည်းကြီးအစိုးရနဲ့ဓမ
Now we don't ကျွန်တော်တို့ရဲ့ဒီနိုင်ငံတကာကကျွန်တော်တို့ပြည်သူလူထုအပေါ်မှာထောက်ခံချက်တည်မှုတာဒီရပိုင်းထဲမှာဆိုရင်တော်တော်တိတိတသားကိုတူတက်ပြောင်းလဲလာပြီးခုမှကျွန်တော်တို့ဂျပန်ကနေပြီးတော့စစ်ကောင်စီကိုအသိမှတ်ပြုဆိုတာတွေဒီအမေရိကန်အနေနဲ့မြို့သားညီညွတ်အစိုးရဆိုပြီးတော့တရားဝင်စပြီးတော့တုံးဆက်လာတာတွေပါနိုင်ငံရေးအရကျွန်တော်တို့ပြည်သူလူထုလူကျင်တဲ့ဘက်ကတိတိရွေ့လာနေဆိုတာကိုကျွန်တော်ဒီနေရာန
တို့စနစ်တကျပြင်ဆင်နေပါတယ်။အဲ့မွေးတော့တဲ့အနာဂတ်တစ်ခုမှာကျွန်တော်ပြည်သူတွေရဲ့လူကျင်တဲ့ဆန္ဒတွေကိုပေါ်ဆောင်ဖို့အတွက်အဲကျွန်တော်တို့ပြင်ဆင်မှုတွေဟာအဲတော်တော်ကိုကြီးမြောက်နေပြီဆိုတာလေးကိုလည်းဒီနေရာမှာကြည့်တော့ရင်းစကားပါချင်ပါတယ်။နေ့စဉ်ပြည်သူလူထုရဲ့ဒီဒီစစ်ကောင်စီအကြမ်းဖက်လှုပ်ရှားမှုမှာပြည်သူလူထုကနေ့စဉ်တိုက်ပွဲဝင်နေတဲ့ပေါ်ဒီမှာလည်းကျွန်တော်တို့ဂုဏ်ယူပါတယ်။ပြည်သူလူထုနဲ့အတူကျွန်တော်တို့လည်းနေ့စဉ်ဒီတိုက်ပွဲကိုဝင်နေပါတယ်။အမကျွန်တော်တို့ PDF တင်တဲ့စင်ပွဲတွေကိုရောက်တဲ့အခါကျရင် PDF ရဲဘော်တွေရဲ့တစ္ဆာတိကလေးချက်ပါပါတယ်ဖက်ဒရယ်ဒီမိုကရေစီတိုက်ပွဲအတွက်မိမိတို့ရဲ့အသက်ကိုဟိုပြည့်စက်မယ်လို့တစ္ဆာတိကပြုလုပ်လို့ပဲကျွန်တော်တို့အန်ယူဂျီမှာရှိနေတဲ့အစိုးရအဖွဲ့ဝင်တွေအားလုံးကလည်းဒီတစ္ဆာတိကနဲ့အတူကျွန်တော်တို့တိုက်ပွဲဝင်နေတယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါပြည့်ပြည့်စုံစုံဖြည့်ချောင်းပြေးသွားတာရယ်နောက်တစ်ခုကပြည်သူတွေကိုတကယ်ကိုပဲပေါ့เนาะစိတ်အားတက်ကြွအောင်လို့ဝင်ကြီးဌာနရဲ့လှုပ်ဆောင်ချက်တွေကိုလည်းပြောပြပြီးသွားတဲ့အတွက်ကြောင့်မို့လို့ဝင်ကြီးကိုထူးပဲကျေးဇူးတင်ပါတယ်အဲဝင်ကြီးရဲ့ပြည်ရဲ့ရေးနဲ့လူမှုကြီးကြပ်ရေးဝင်ကြီးဌာနလည်းဒီထက်အောင်မြင်ပြီးတော့ကျွန်တော်တို့အရေးတော်ဝင်ကြီးလည်းအမြန်အောင်မြင်ပါစေလို့ဆန္ဒပြုရင်းနဲ့ကျွန်တော်တို့အင်တာဗျူးစီစဉ်လေးကိုရနာမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲဒီတော်လန်ရေးမှာ PPTV အနေနဲ့လည်းပဲအော်နော်တကယ်တော်လည်းအင်အားစုတရအနေနဲ့ပြည်သူတွေကိုတည်မှန်နေချက်လက်အမှန်တွေကိုပြန်ပွားအောင်ဆောင်ရွက်ပေးနေတဲ့အတွက်လည်းပဲ PPTV အတွက်အများကြီးကုန်ယူပြီးပါတယ်လို့ကြားလို့ပါကျေးဇူးတင်ပါတယ်ခင်ဗျရေတော်ဘုအောင်ရမည်ရေတော်ဘုအောင်ရမည်အာနာသိန်းစစ်ကောင်စီရဲ့တက်တဲ့အပေါ်ထားရှိတဲ့ပြည်သူသဘောထားနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေပေါ်ထားရှိတဲ့ပြည်သူသဘောထားအမြင်တွေကိုတင်ဆက်ပေးလိုက်ပါတယ်။သူတို့ခွင့်ရေးချိုးဖောက်ပြီးတော့လူသားမဆန်တဲ့လုပ်ရက်တွေကိုလုပ်နေတယ်လို့မြင်ပါတယ်။ပြီးတော့သူတို့ရဲ့ပရိုဖက်ရှင်နယ်အလုပ်ဖြစ်တဲ့ပြည်သူလူထုကိုကာကွယ်ဆောက်ရှောက်ရမယ်အစားပြည်သူလူထုကိုရရဲဆက်ဆက်ညှဉ်းပန်းနှိပ်စက်ပြီးတော့အကြမ်းဖက်နေတဲ့စစ်ကောင်စီကိုလုံးဝအုပ်ချုပ်ခွင့်မရစေချင်ပါဘူး။ဆောင်းနေတာမင်းတို့ပြန်တယ်။ဘယ်လိုပြင်လဲ။ဘယ်လိုပြင်လဲ။သူတို့တော့အကောင်းမြင်မှာပေါ့နော်။ဒါဘလူးပဲဖြစ်ဖြစ်ကိုယ့်ဘက်ကတွေးရင်တော့အကောင်းမြင်မှာ။တို့ပြည်သူဘက်ကကြည့်မယ်ဆိုရင်တော့သူတို့ရဲ့လှုပ်ဆောင်ချက်တွေကတစ်ဖက်စောင်းနှင်းဖြစ်နေတဲ့အတွက်ဘလုံးမလက်ခံဆိုင်မှုကတော့မရှိတာမှန်ပဲ။ဘာလို့လဲဆိုတော့ပြည်သူတွေပေါ်သူတို့ညှာတာမှုမရှိဘူး။နော်အခုသူတို့လုပ်နေတဲ့လုပ်ရက်တွေနဲ့အခုဥပမာပေါ့ဆန္ဒပြတဲ့လူတွေပြစ်တယ်ခတ်တယ်ဆိုတော့ဟိုဘလို့ခေါ့မလဲ။လူယူရဲပြီးတော့လည်းသူတို့ပြစ်ထားမဟုတ်ဘူး။အကုန်လုံးထိကျင်တဲ့လူထိရှောက်ပြစ်နေတာ။ဟုတ်တယ်မလား။အဲ့တော့ပြည်သူတွေမှာအထိနာတယ်။နောက်ပြီးတော့မျိုးဆက်သစ်လူငယ်တွေမှာလည်းဆုံးရှုံးမှုတွေအများကြီးဖြစ်တဲ့အတွက်သူတို့ကတော့လုံးဝကိုမကြိုက်တာ။ဒီစစ်ကောင်စီကအာဏာစသိမ်းနဲ့ဖေဖော်ဝါရီလတရက်နေ့တည်းကစပြီးတော့ယနေ့အထိပြည်သူတွေအပေါ်ကိုစေတနာပပနဲ့ဆောင်ရွက်ပေးခဲ့တဲ့လှုပ်ဆောင်ချက်ရေးလို့မရှိပါဘူး။အဲဒါကြောင့်စစ်ကောင်စီရဲ့လှုပ်ရက်တွေကိုလည်းလက်မခံပါဘူး။နောက်လည်းလက်ခံမှာမဟုတ်ဘူး။ယခုလည်းလက်မခံပါဘူး။တနေ့ထက်တနေ့ပိုပြီးတော့ရက်စက်ရုံမှလာတာပဲရှိပါတယ်။လူတွေလှုပ်ဆောင်မှုတွေကတော့အရင်ကြံလွန်အားကြီးတယ်ကွာ။ပြည်သူတွေ
ကိုဖိနှိပ်တော့အာကြီးတဲ့အခါကျတော့စိတ်ဖိစီးမှုတွေလည်းများတယ်လုံခြုံမှုတွေလည်းမရှိဘူးသူတို့လုပ်တဲ့အလုပ်တွေအားလေးအားကြောင့်မလို့ပြည်သူတယောက်အနေနဲ့မကြိုက်ဘူးအခုကြည့်ရှုခဲ့ရတာတော့စစ်ကောင်စီတပ်တွေပေါ်ထားရှိတဲ့ပြည်သူတွေရဲ့သဘောထားအမြင်တွေပဲဖြစ်ပြီးပီဒီအက်တွေပေါ်ပြည်သူတွေဘာတွေမျှော်လင့်လဲဘယ်လိုသဘောထားရှိလဲဆိုတာတွေကိုစူးစီးတင်ဆက်ပေးသွားအောင်ပါပါ ကြားရအောင်လည်းပြောရမယ်ဆိုရင်တော့ဒါသူတို့ကတော့ပြည်သူတွေဘက်ကနေပြီးတော့ရက်တည်ပြီးတော့ကာကွယ်ပေးလို့ဒါအများတော့ပြောနေကြပါတော့နော်ပြည်သူတွေအနေနဲ့ကဒီတိုင်းဒီစစ်ကောင်စီရဲ့အောက်မှာလက်အောက်မှာနေမှာဆိုရင်လည်းအစင်ရမပြေနိုင်ဘူးဒါကြောင့်မလို့သူတို့လှုပ်ဆောင်ပေးတဲ့လှုပ်ဆောင်ချက်ကိုလောလောဆယ်ပြည်သူအနေနဲ့တော့ဟိုနှစ်ဖက်နှစ်ဦးနှစ်ဖက်ကကြားထဲမှာညံ့နေတဲ့အတွက်ကြောင
सेवा मा कोई बागानी कूनी मेलो से ना ตัวโหบาเบียเจนเลยสุดโดดิโมคราซียาชีเนี่ยด้วยPDF ฟอร์มเนี่ยอ่ะเนาะไต้หวันเนี่ยPDF ฟอร์มเนี่ยอ่ะเนาะเตยอ่ะตัวไต้หวันอ่ะมีไต้หวันนั่นมาเลยเฉพาะดาก็ปิดุกากรีตะเผ่PDF အခုပြောမှာကတော့လူနာရဲ့အသက်ရှူလမ်းကြောင်းကိုဖွင့်ဖို့အတွက်ဖြစ်ပါတယ်အဲ့လိုလူနာရဲ့အသက်ရှူလမ်းကြောင်းပွင့်သွားမှသာလူနာဒီခါလေးကြရင်အသက်မရှူနိုင်တာအနေပြီးအသက်ပြန်လဲရှူနိုင်တဲ့အဆင့်တွေကိုရောက်လာမှာဖြစ်ပါတယ်လူနာရဲ့အသက်ရှူလမ်းကြောင်းပွင့်ဖို့အတွက်ဆိုရင်ကျွန်တော်တို့ဒီလူနာရဲ့ဒီမေယိုပေါ့နော်အောင်မေယိုတောက်လျှောက်ကိုဆန်းလာပါမယ်ဆန်းလာပြီးတော့ဒီနားမှာဆိုရင်မေယိ
ြင်းလို့လည်းခေါ်ပါတယ်အောင်မေယိုးပင့်တင်ခြင်းလို့လည်းခေါ်ပါတယ်